ဖစ်နက်စ်မော်ဒန်အန်လိုင်စတိုင်းအင်ဖလူဝင်ဆာတယောက်ဖြစ်တဲ့တယောက်ဆောင်တန်ဒါလိုင်ရဲ့ T Fitness Application Mixup ပွဲကို February 17ရက်နေ့ကပြုလုပ်ခဲ့ပြီးအမှုပညာရှင်အများအပြားတက်ရောက်ခဲ့ကြပါတယ် T Fitness Application ဟာခန္ဓာကိုယ်ကျင့်လက်လပ်ဖို့လက်ကျင့်ခန်းတွေအပြင်ကျန်းမာရေးအတွက်တည်တည်တိထိုက်တာတွေကိုမျှဝေဖို့ဖြစ်ပါတယ်ဒီ Application ကို Download ရယူပြီးလျင်လဆင်ကြီး 3,000 ကျက်နဲ့အတူတန်တလိုင်းကိုတိုင်းမျက်ဝေပို့ချထားတဲ့ခန္ဓာကိုယ်အလပနဲ့ကျန်းမာရေးဆိုင်ရာအကြံပေးချက်ဗီဒီယိုတွေလက်ကျင့်ခန်းဗီဒီယိုတွေကိုလည်လာနိုင်မှာဖြစ်ပါတယ်။ဒီ fitness လေးကိုအမဘယ်ကနေပို့ဆက်ပြသွားလဲဆိုတော့ကျန်းမာရေးနဲ့ပတ်သက်ပြီးမှမျက်ဝေတယ်။မျက်ဝေတဲ့အခါမှာဒါ gym တွေကလည်းဆင်ကြီးတယ်။ကိုယ်တိုင်းလည်းကိုယ်တိုင်းဖွင့်ထားတဲ့ဒီကျန်းမာရေးနဲ့ပတ်သက်တဲ့သင်တန်းတွေဒီ area တွေကလည်းဒါတော်ရုံတန်ရုံမလာနိုင်ဘူး။အဲ့တော့ဒါလူတိုင်းအတွက်အားလုံးလည်းတောင်းဆိုနေကြပြီ။ကျမရဲ့ပတ်သက်မှအဲ့လိုမျိုးမမြောက်ဝေချင်ဘူး။ဒါလူနည်းစုအတွက်တတ်နိုင်တဲ့လူတွေအတွက်တည်းကျမရဲ့အသည့်ဆိုတာလက်လက်မီတင်တာမဟုတ်ဘူး။ဘယ်သူမှဆိုလူတိုင်းအခွင့်အရေးဒီလိုကိုရတဲ့နယ်လို့မှမြင်တယ်။အဲ့တော့လူတိုင်းလက်ထဲကိုဈေးအသက်သာဆုံးနည်းနဲ့ရောက်သွားအောင်လို့လုပ်ကြမလဲစဉ်းစားကြတဲ့အခါမှာအမတို့ algorithm ရေးကြတယ်။အဲ့ဒါပါလဲဆိုတော့ဒီလူတယောက်မှာလိုအပ်တဲ့ရှိတဲ့ခန္ဓာကိုယ် weight BMI လို့ခေါ်တဲ့အရင်က weight နဲ့ကျောသားတိုင်းပဲပြီးအဲ့ဒီအောင်ဘလောက်ထိလုံနိုင်လဲဆိုတဲ့အရာတွေကတော့တေချာပြန်ပြီးတော့ဘေးကွန်းလေးတွေနဲ့စစ်တယ်ပြီးတယ်။ဒါပြီးလို့ရှိရင်အသက်အရွယ်နဲ့လည်းဆိုင်နေတယ်ပြီးတော့ယောက်ျားလားမိန်းမလားယောက်ျားမိန်းမဆိုတဲ့ပုံမှာပြီးပြီးတော့လိုအပ်ချက်ချင်းရလည်းမတူဘူး။အဲ့ဒီလိုအပ်ချက်တွေအကုန်လုံးကတော့တေချာတွက်ပြီးတော့programmer ကတေချာဒီဇိုင်းဆွဲပေးတယ်။အဲ့ program ရေးရတာလည်းအမှန်ခက်ပါတယ်။အဲ့တော့နောက်ဆုံးမှဒီလူတယောက်ရဲ့အချက်လက်တွေတေချာမတို့မှာထားတဲ့အချက်လက်တွေတေချာထည့်နိုင်မယ်ဆိုရင်အဲ့ဒီလူတွေကိုက်ကြည့်တဲ့ reading and program လေးဖတ်လာတယ်ပြီးရင်အဲ့မှာနေထိုင်အစားအသောက်ဒီကျမရေးဆိုတာလေ့ကျင့်ခန်းလုပ်ပြီးအစားအသောက်ထိတ်တဲ့ယုံနဲ့မပြီးပါဘူး life style တစ်ခုလုံးဟောတာပါတခါတည်းလုပ်ရုံနဲ့လည်းမပြီးတသက်လုံးအများရာအဆိုင်မပြတ်ကိုယ့်ကိုယ်ကိုယူဆိုင်ပြီးတော့သွားရမယ် life style ထိတ်သိမ်းထားမယ်အကြောင်းတူပါဒါကြောင့်မို့လို့ life style နဲ့ပတ်သက်ရင်မတော် tip play တွေအများကြီးထည့်ပေးထားတယ်အဲ့ထဲမှာအဲ့တော့လေ့ကျင့်ခန်းမလုပ်ချင်ဘူးလေ့ကျင့်ခန်းလုပ်ရတာဘာသာမပါဘူးကြိုက်ဆိုရင်တော့မှဒီကျမရေးနဲ့ပတ်သက်တဲ့အသေးအမြတ်ဝင်ပေးထားတဲ့ဒီ app လေးကတိုင်းအသုံးတိုင်းတော့သုံးနေတယ်တော့မတော်ပြောနေပါတယ်ကျလာကျစီမှာကိုနဲ့ကန့်နေတဲ့လေ့ကျင့်ခန်းနေပို့ပေးစေချင်တယ်ဒါနေ့တိုင်းလုပ်ရမယ့်လေ့ကျင့်ခန်းလို့ထင်တယ်ဆိုရင်တော့တစ်လမှာ coffee တစ်ခါစာတက်နိုင်တယ်ဆိုရင်တစ်လပေါ့တော့ပါပဲနှစ်လဆိုလို့ရှိရင်ပို့ပြီးတော့ဈေးပေါ်သွားတယ်တစ်လစာဆိုရင်တန်တလိုင်းဟာဒီ application ကိုလွန်ခဲ့တဲ့3နှစ်လောက်တည်းကလုတ်ချင်တဲ့စန္ဒရှိပေမဲ့အခုမှလုတ်ဖြစ်တာကြောင့်အချိန်နောက်ကျနေပြီလားဆိုတော့စိုးရိမ်စိတ်လည်းရှိနေပါတယ် Cheers လာလို့တလေးများချီးမြှင့်ပေးပါအောင်ခင်ဗျာโอเคပါအခုချိန်နေဒီပွဲကိုတက်ရောက်လာတဲ့မြက်တီရီလွင်ကတော့လက်ချင်းခံလုတ်တာဟာခန္ဓာကိုယ်လှဖို့ထက်ကျန်းမာရေးအတွက်အရေးကြီးတာကြောင့်အပူလုတ်တယ်လို့မမြင်တင်ဘူးလို့ဆိုပါတယ်အမကိုရာကသူကအရင်တည်းကအာဂတာရန်လိုက်တာရဲ့ပုံမှာပါတယ်ပေါ့နော်သူ့ body ကသူ့အသက်အရွယ်နဲ့ဆိုလို့ရှိရင်ဒါအရင်ကကျူးစားထားတယ်ဘရုံတယောင်ကိုပြောမလဲမိသားစုရှိရဲ့ family ရှိရဲ့ခလေးရှိရဲ့မိခင်တွေမှာမတွေ့ရတဲ့ခန္ဓာကိုယ်မျိုးကိုသူပိုင်ဆိုင်ထားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးခန္ဓာကိုယ်မျိုးရဖို့လည်းသူနှစ်နှစ်လလအများကြီးကျူးစားခဲ့ရတာတွေ့ရဆိုတော့အမရဲ့ခန္ဓာကိုယ်လည်းရန်တော့ကြရဲ့ရန်အားကြရဲ့ရန်လေးကြရဲ့ပေါ့နော်ဟိုအိမ်မှာနေရဲ့အမျိုးသမီးကြီးငယ်မရှိကျမ်းမာရေးအရာတော့တချို့ကတော့လုံးဝမသိဘူး